မြန်မာနိုင်ငံရဲ့အခုဘဏ္ဍာနှင့်လက်ကျန်သက်တမ်းတစ်လအတွင်းမှာအမေရိကန်ဒေါ်လာသန်း100ကျော်လောက်ခွင့်ပြုဖို့ကြံရှိနေတယ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကပြောပါရယ်ပြည်ဖြိုးကျော်ကသတင်းပေးပို့ထားပါရယ်ရှင်မြန်မာနိုင်ငံရဲ့နိုင်ငံသားယင်းနည်းမြုပ်နှံမှုပမာဏဟာအခုဘဏ္ဍာနှစ်အတွင်းမှာဒေါ်လာတန်3,900ကျော်အထိရောက်ရှိနေပါတယ်။လက်ရှိနှစ်မှာအောက်တိုဘာဘတ်ဂျက်ကာလဖြစ်တာကြောင့်ဘဏ္ဍာနှစ်သက်တမ်းလက်ကျန်တစ်လအတွင်းမှာနိုင်ငံသားယင်းနည်းမြုပ်နှံမှုတန်း100ကျော်လောက်ခွင့်ပြုပေးဖို့ကြံနေတာပါ။လက်ရှိချိန်မှာတော့လုံသားအင်အားတွေအများဆုံးအသုံးပြုတဲ့ဆက်မှုကုန်ထုတ်လုပ်ငန်းတွေပြည်တွင်းမှာအများဆုံးဝင်ရောက်လုပ်ကိုင်နေတယ်လို့ဆိုပါတယ်။ဒီမှာကြည့်လိုက်ပြောပါမယ်။ခွင့်ပြုပြည်တွင်းလုပ်ငန်း18ခုမှာဆက်မှုကဏ္ဍ15ခု။ဆက်မှုကဏ္ဍဆိုတာလုံသားအခြေပြုဖြစ်ပါတယ်။factory ညားပါတယ် factory ဆိုတော့ညားကဏ္ဍနေပြီးပေါင်းကဏ္ဍနေဖြစ်ပါတယ်ဈေးစိတ်ကတော့ဒီမှာရင်းနဲ့စင်းရင်းမှတောင်းလို့ရပါတယ်အခုနှစ်အတွင်းမှာနိုင်ငံသားယင်းကြီးမြုံနယ်မှုလုပ်ငန်းပေါင်း224ခုကနေယင်းကြီးမြုံနယ်မှုတန်ဖိုးဒေါ်လာတန်း2200ဝန်းကျင်အတစ်ဝင်ရောက်လာပြီးတော့ဒီလိုဟာစီးပွားရေးဆောင်ပါဝင်ယင်းကြီးမြုံနယ်မှုတိုးမြင့်ခြင်းကနေဒေါ်လာတန်း1500ကျော်လောက်ဝင်ရောက်လာပါတယ်ဒါအပြင်လာမယ့်ဘဏ္ဍာနှစ်အတွင်းမှာ online ကနေတစ်စင်နိုင်ငံသားယင်းကြီးမြုံနယ်မှုလုပ်ငန်းတွေရှောက်ထားနိုင်အောင်ဆောင်ရွက်နေတယ်လို့ MIC အတွင်းရေးမှူးကဆိုပါတယ်ဒီ Apple online စနစ်နဲ့သွားမယ်ဆိုရင်အချိန်မှာ America Paradise ဆိုတဲ့ company ကိုကျွန်တော်ကဒီ ADB ကငှားပေးပါသူတို့ကဒီ software နဲ့အခြေခံကြတဲ့ချက်လက်တွေအားလုံးဖြည့်ဆည်းပြီးဆောင်ရွက်ပေးထားတာတစ်နှစ်ပြည့်သွားပြီဆိုတော့ review လာလို့ပါဒါပေမဲ့ Michael က6,600ကျော်နေပါပြီမှတ်မှောက်ပုံတင်ထားတဲ့ဥစ္စာဟောင်းနေလဲတော်တော်ပြင်ရပါတယ်အစ်စ်ကဟိုပါဟာ4000ကျော်လောက်ရှိပါတယ်အစ်စ်က1000ကျော်လောက်ရှိပါအားလုံးက6,600ရှိပါတယ်မြန်မာနိုင်ငံရဲ့နိုင်ငံသားယင်းနှီးမြုံနယ်မှုအများဆုံးနိုင်ငံတွေထဲမှာတရုတ်စင်ကာပူထိုင်းဂျပန်ထိုင်ဝမ်နဲ့ဟောင်ကောင်တို့ကအစဉ်လိုက်ရပ်တည်နေပါတယ်နောက်လာမယ့်ဘဏ္ဍာနှစ်အတွင်းမှာလျှက်စစ်ကဏ္ဍနဲ့ဆက်လုပ်ရေးကဏ္ဍတွေကိုအစိုးရကဘတ်ဂျက်အများဆုံးအသုံးပြုထားတာကြောင့်လုပ်ငန်းလိုအပ်ချက်လိုက်နိုင်ငံသားယင်းနှီးမြုံနယ်မှုတွေဝင်ရောက်လာနိုင်တယ်လို့စီးပွားရေးပညာရှင်တွေကသုံးသပ်နေပါတယ်ကျွန်တော်ပြည်ဖြိုးကျော်ပါခင်ဗျာ